ี่จะเป็นเนี่ยล้านี่นะว่ะตุ้มมาเมียมาล่ะตุ้มเมียมาเองก้องเนี่ยตุ้มเมียมีคุณก้องเนี่ยตุ้มเมียจะใส่ก้องเนี่ยเนี่ยสุดเลยเนี่ยเอ้าตุ้มเมียมาเนี่ยไม่สาดิผิดเลยนะเดี๋ยวจะมาดูน้าดีดีน้าบัวพี่เอามาน้าดีดีน้าบัวมาพี่เอาดูเอ้ตุ้มเมียดีเลยตัดตัดไม่สาดิดีดูสิละไม่สาดิดีดูสิละไอ้เด็กนี่ดีผิดเลยสิเนี่ยมาพี่เอาดูสิเนี่ยนี่ลูกชายลูกบ้านอาชีพมาสิฮะนอกจากมาที่มาไม่พอคุณพี่มาก็มาอุ้มเลยหรือสามีอะไรเนี่ยไอ้ลูกมีอยู่เนี่ยตัวลูกที่อ่ะลูกที่รับใช้ด้วยไอ้ที่ไม่ทราบดีดีลูกลูกที่เนี่ยคุณอาจจะเวรตุ้มยามีอาป้าเรตุ้มเดียวที่เนี่ยอะไรที่เนี่ยที่กันอยู่ตุ้มยาเจ้าตัดเดียวที่เนี่ยอะไรที่เนี่ยที่กันอยู่ไอ้ลูกตุ้มยาเอ๋ที่ที่คู่เรตุ้มยาเนี่ยอะไรที่เนี่ยที่กันอยู่ไอ้ลูกที่เนี่ยที่กันอยู่ที่กูมีไปจัดไปทางลูกที่มีสุขิตกันละนั่นเองที่ทำกิจกรรมถ้าเป็นเรื่องที่ถูกต้องมาเลยแต่ที่ไม่ถูกต้องเนี่ยคืออะไรคุณอาเมียมาเรียไม่ชี้ด้วยเงินหรือเปล่าไอ้ลูกเมียมาเรียไม่ชี้ด้วยเงินเนี่ยไอ้เมียมาชี้มาชี้อะไรไอ้ที่เป๋ยลูกสุดเลยสู้อะไรชี้อะไรที่กูไม่ชี้ด้วยเราเป๋ยกันยุติยุติยุติว่ามาไอ้ที่ยุติว่าเนี่ยเว้ยไอ้ที่กูเป๋ยไม่หากันยุติว่าลูกยุติว่าพ่อคุณที่ลูกยุติว่ามาเนี่ยไอ้โดไอ้ที่เด็กที่สุดอะไรเว้ยแต่ค่ะอาจารย์ไม่รู้ว่าเดี๋ยวเป็นเรื่องอะไรที่ผมจะต้องอะไรโดเด็กที่สุดอะนึกว่าเล่นชิวเป็นรู้เล่นไม่ยากรู้เอ้ยรู้ไม่รู้ถ้าจะคิดเกี่ยวกับอะไรแต่ก็โดเด็กที่อ่านนึกว่าไม่ชิวละชิวละรู้สุดอะแล้วกูตามันรู้ลงนั้นเสียมากูไม่ตีลงอ่ะตีลงนั้นมันเอลุที่นี่ดูไม่ตีเลยข้าจะรู้ตีลงนั้นมันเอลุที่นี่แต่ก็มันน่ามั่วบ้าละมาอยู่ละละรู้สุดอะมีพี่อ่ะแต่รู้ดีตาดนารอเตียคิดเดือดเตียจารอเลยเว้ยมันเองลุ้นเทียนนี่พี่มามันเองหายาชีบาร์เลยอู้มามันเองลุ้นเทียนนี่มามันอะไรมาดูได้นี่บ้านมาชีเรศระแต่คู่มาเลยเว้ยตุ้มคู่เราอู้มันเองลุ้นเทียนเนี่ยดูเลยมาเลยดูเลยอะไรอู้มันเองลุ้นเทียนเนี่ยแต่ไม่เอ็งยัดดูอะไรคิดเดือดคู่มาดูเลยมาดูเดือดดูยาโรคู่ละหารอเป็นมันเลยเลยน่าหารอเป็นมันเลยลุ้นพี่เนี่ยแต่เราไม่มาดูลุ้นสวาร์หายามาดีบ้างพี่มาดีอ่ะมาเอะมาดูตู้ยกับมันมีเนี่ยมีมาดีที่เด็ดเลยแต่เราไม่สาธิตไม่สาธิตนะรู้เยอะแล้วแต่รู้ด่าแล้วไม่รอดูดีพี่เชี่ยวมาหาอยู่ยังจำมันเองลูกปุระบาดาริเปียวไหมบ่ตามันที่เราว่าปุระบาดาริเปียวรู้ด้วยดีพี่เราคิดเองลูกสุดหาแล้วมันมาหน้าแล้วไม่เนี่ยสัญญาไม่อยู่รู้เยอะเลยตีบีนอกที่เดินลุยอยู่เลยอยู่ฮะแต่แกจะรับมามันเนี่ยอยู่มามันเนี่ยอยู่ที่เดินด้วยมาเนี่ยอยู่ด้วยตีบีนอกมาที่บูตระมันเนี่ยลุยที่พวกกูจะหาที่จัดเลยตีบีนอกมาที่ด่านนี่ไปเอาดาบออกแล้วจะมาลงมันเนี่ยลุยด้วยนะไอ้ตรงนี้เราพยายามเลยตีบีนอกมาที่บูตระอยู่ที่ร้านลุยตุ้มอยู่ลุยด้วยเลยไอ้ลุยจะไม่สาดที่ทีตีบีนอกมาที่บูตระมันเนี่ยลุยอยู่ด้านไม่สาดที่ทีลุยด้วยเหรอไอ้ตัวไอ้ตัวไม่สาดที่ทีฮะมาชี้ด่ามาหุบหัวยูรีนี่มาจะพูดทุกคนเลยไม่สาดที่ทีชี้นี่จะมาเร็วชี้นี่ละตัวไอ้นี่ร้องเลยชี้นี่เลยตัวตาเนี่ยร้องเลยชี้นี่เลยตัวตัวนี่ร้องเลยชี้นี่เลยตัวสกัดย้อนนี่ร้องเลยชี้นี่เลยเราต้องไปไปด่าเจ้านี่ร้องดาวชี้นี่รู้ตัวย้อนมาว่าไอ้เรื่องเป็นรู้ชี้นี่อะไรรู้ตัวชี้ทุกอย่างมาตัวตามันที่เราได้พูดอะไรมาอยู่ทราบอยู่ที่จ่าเรตุรีเป็นไปรู้มีวิจารณ์เลยสิรู้ตัวมีน้ำว่าที่มามรู้ตัวมีน้ำว่าที่มาตัวเองเลยอยู่นี่เลยตาเองเลยอยู่นี่เลยตัวเองเลยอยู่นี่เลยไอ้ตัวดีอยู่อ่ะนุ่งกุฎอยู่นี่เลยลูกจะได้เป็นเนี่ยเลยตัวมาเลยตัวตุ้มด้วยนี่ลูกเล่าเนี่ยเลยตัวมาเลยตัวตุ้มด้วยนี่มาด้วยนี่ดิแม่ที่มาเราตุ้มอยู่ท่านี่เลยอยู่ท่านี่เราคิดได้ด้วยไอ้ที่อยู่อ่ะตุ้มมาชิงอะไรบ่ไอ้ที่ลูกอยู่อยู่บ่ยังไอ้ที่อยู่ลูกอ่ะย้อนอะไรมาสุดท้ายไอ้ที่ลูกอยู่อยู่เลยฮะลูกมาชิงว่าเลยดูเรื่องเดี๋ยวดูคู่กูมาเราอยู่ท่าแบบนี้ไอ้ยูนี่เลยไอ้ยูอะไรกันตัวมันเนลุที่มีอยู่ท่าแบบนี้เลยไอ้ยูมีโอ้ตัวดีดีที่สิมาดีดีที่สิตัวยูนี่อะไรกันเลยดียูดูมันที่กี่วันเลยดูมันที่ยูที่กี่วันเลยลูกดูพี่ว่าเลยพี่ว่าเขาเลยฮะไอ้ตัวไอ้ยูอะไรกันตัวชี้นี่ละชี้ตัวลูกยังนึกว่าเลยชี้นี่เลยคู่เลยชี้นี่เลยแต่ก็ลูกมาไปอะไรลูกที่น้องเลยไปใช้ชี้นี่เลยลูกดูพี่ว่าตัวที่ชี้นี่เลยโอ้ไอ้ลูกที่นี่เนาะดีอยู่กันด้วยเนี่ยได้ด้วยอะไรอยู่ลูกที่ลูกสุดเลยขจัดด้วยอะไรลูกเดียวเลี้ยงทุกข์เลี้ยงมาบ่ไอ้ลูกทุกข์เลี้ยงดาวน้ำมันดีมิวมิวจะเลยเดียขจัดเราไม่เย่ลูกไม่จ้าลูกด้วยทางลูกดูเกลือสุดน้ำมันดีจะจ้าไม่ใช่ป่ะไอ้ลูกไม่จ้าดีดีชีเรตัวเป็นลาเร่ลูกย้อนใช่ป่ะไอ้ลูกที่ไม่จ้าดีดีอะไรยินว่าเลยชีนี่เลยคู่เลยชีนี่เลยแต่ยังเอาไปดีเลยลาหนี่เลย
ဲ့တော့ဒီမိစ္ဆာဒိဋ္ဌိတွေဟာအဲ့လိုရှိနေတာဖြစ်တာလည်းမကပဲသူ့ကိုတတ်မဖြစ်ဘူးသတ်ပြီးအောင်တတ်နိုင်တဲ့မဲ့နဲ့သတ်မဖြစ်ဘူးလို့ဆိုချင်သူ့ပြီးကိုမတည်လို့ဘာဖြစ်တော့လဲခဏတော့ကွာသွားတာဖြစ်နေတယ်ခဏကွာသွားတာမျိုးဖြစ်မယ်လို့ဆိုတာတော့အဲ့ဒါနဲ့ဆန့်ကျင်တဲ့အယူအဆတစ်ခုကိုယူလိုက်လို့ဖြစ်တော့ခဏတော့ကွာသွားတယ်ကွာသွားလို့ဆိုသူကပြန်ပြေးသွားတာဟုတ်ဘူးဟောတော့အကြောင်းတင်တဲ့အခါကျသူပြန်ပြီးတော့ပဲအပေါ်လာတယ်အဲ့လိုဆိုတော့ဒီမိစ္ဆာဒိဋ္ဌိဆိုတာလူထဲမှာအရင်ကလည်းမရှိခုလည်းမရှိတတ်လို့လည်းမရဘူးလို့ဆိုတာမဟုတ်ပါဘူးအရင်ကလည်းရှိပါတယ်ခုလည်းရှိပါတယ်တကယ်ပြေတတ်တဲ့မဲ့တဲ့တတ်မယ်လို့ပြောတတ်လို့လည်းရပါတယ်လို့ပြောပါခင်ဗျာအဲ့ဒီမိစ္ဆာဒိဋ္ဌိကိုတတ်လိုက်တယ်လို့ဆိုပြီးတော့ပြေးသွားရင်ကတော့အဲ့ဒီမိစ္ဆာဒိဋ္ဌိရှိတော့ကမှားရင်းနဲ့ကိုယ်တော်နှလုံးတွေကလည်းမရှိတော့တာဖြစ်တဲ့အတွက်အဲ့ဒီမှားရင်းနဲ့ကိုယ်တော်နှလုံးတွေမရှိလို့ရှိရင်အပယ်လို့ခေါ်ရတဲ့ဆင်းဒုက္ခတွေကလည်းလွတ်တာဖြစ်တဲ့အတွက်မိစ္ဆာဒိဋ္ဌိဆိုရင်အပယ်ကလွတ်တယ်လို့ဆိုတာအဲ့ဒီလိုမျိုးလွတ်တာပါလို့သူပြောချင်ပါတယ်အဲ့ဒီမိစ္ဆာဒိဋ္ဌိကိုအရင်စကားအဖြစ်ပြောမယ်ဆိုတော့အဲ့ဒီမိစ္ဆာဒိဋ္ဌိဟာသူတွေမှာရှိပါတယ်လို့ပြောဘယ်လိုရှိတာလဲလို့မေးရင်ကိုယ်ယူထားတဲ့အယူကိုယ်တိနေပြီဖြစ်စေမတိနေပြီဖြစ်စေကိုယ်လည်းဘန်းတစ်ခုကိုဆက်လက်ပတ်တတ်နဲ့လုံးဆောင်နေပြီဖြစ်စေသူ့ရဲ့ပါလေမတိသူ့လိုသူရှိနေမှတော့မတိနေဘူးဒါပေမဲ့လို့သူ့ယူပြသန်းနေတော့အဲ့ဒါကိုပဲသူယူပြတာဆိုတော့ရှိနေပါလေလို့သူပြောရမယ်ဥပမာကလည်းပြောရမလဲလို့ဆိုလို့ရှိရင်လက်သမားပညာကိုသင်ထားတဲ့လူတယောက်သူ့လက်သမားစောက်တယ်လဲဖောက်တတ်ပြီးကြွားတယ်လဲတိုက်တတ်ပြီးရေပေါ်တယ်လဲထိုးတတ်ပြီးအိမ်ကြီးစောက်တတ်ပြီးဒါပေမဲ့လို့သူလက်သမားမလုံးတော့ဘူးတောင်သူလုံးနေတယ်တစ်နှစ်နှစ်နှစ်သုံးနှစ်အဲ့ဒီလက်သမားအတက်ကသူ့မှာရှိပြီလားသူအခုဒီလိုသောက်ပေးစားပါလို့ဆိုရင်သောက်ပေးတာကြုံလိုက်သူထပ်ပြီးတော့ရေပေါ်လေးထိုးသောက်ပြီးလည်းဖောက်ကြွားတယ်လည်းတိုက်ပြီးသူသောက်ပေးလိုက်ပါပဲသူလိုတာကတော့သူ့ဒီမှာရှိနေလို့သူလောက်တာဘွေးတဲ့ကသူလောက်တာမဟုတ်ဘူးအဲတင်ကြပြီထားမှတမ်းမြောက်ထားလို့လားသူလောက်နေတာမလောက်တော့ရင်ဘောဒါပြေသူ့မှာမရှိတော့ဘူးလားမလောက်တော့လည်းရှိနေတယ်အဲ့ဒီရှိနေတာမမြင်ရဘူးမမြင်ရတဲ့အတွက်မရှိဘူးလို့ပြောကြတာအလို့ဒါဒီလိုတာပြောရမှာပါဗျာအဲ့ဒီလိုပဲကျုပ်တို့လည်းယူတော့ကယူတယ်ယူပြီးတော့ယူပြီးတဲ့နောက်ပိုင်းမှာမအားတဲ့တခြားလုပ်ငန်းလုပ်နေတဲ့အချိန်မှာသူရှိတော့ဘူးလို့ထင်ရတယ်မမြင်ရဘူး။ဒါပေမဲ့ရှိနေတယ်။ဘာလို့လဲနောက်တစ်ခါအကြောင်းပြန်ဒါပဲထပ်ယူပါပဲ။ဒီယူတယ်ပဲယူပါပဲ။အဲ့လိုဖြစ်တဲ့အတွက်မိစ္ဆာဒိဋ္ဌိဟာအခုကလည်းမရှိခဲ့တာအခုလည်းပဲမရှိတာပဲလို့လည်းမရတာလို့ဆိုတာဟုတ်တော့ပြန်နည်းနည်းသူရှင်းပြနိုင်ရင်ဒီပေးရမယ်လို့ဆိုတယ်ဒါကိုပြောရပါပါဗျာ။ရှိပါတယ်။သူ့ကိုမင်းနဲ့ကိုပဲသားရပါတယ်မင်းနဲ့မှမတတ်ဘူးဆိုရင်ဖြင့်သူမသေးပါဘူးဒါမင်းနဲ့သတ်ကြမလဲလို့ဆိုလို့ရှိရင်သူများကြီးကနေကြားသိရတယ်လို့ဆိုတဲ့သစ္စာစကားကိုသိတဲ့သူနဲ့ပေါင်းရလို့သစ္စာစကားဟောပြောချက်တွေကိုကြားရပြီးတော့အဲ့ဒီသစ္စာစကားတွေကိုနှလုံးသွင်းမှုလို့ဆိုတဲ့ယောနိတော်ပဋိတ္တကာရတွေနဲ့သာသိကြလားဓမ္မတုဒ္ဓပါပတိပါတိလို့ဆိုတဲ့အဲ့ဒီသစ္စာကိုသစ္စာတိုင်းမြင်တဲ့အဖြစ်အပျက်သစ္စာမြင်ကလေးရတာမှအဲ့ဒီဘိက္ခာတိနည်းစကားဖြင့်ဒီတော့အဖြစ်ပါတယ်လို့ပြောပြောချင်ပါတယ်ဗျာအဲ့တော့ဒီဒီဒိဋ္ဌိကငါကလည်းရှိတယ်အခုလည်းရှိတယ်သစ္စာနဲ့မတတ်မချင်းဖြစ်ရှိမယ်သစ္စာနဲ့တတ်လိုက်ရင်တော့သူ့တတ်လို့လည်းရတဲ့ပစ္စည်းဖြစ်ပါတယ်သစ္စာနဲ့ပယ်လို့ရသစ္စာကိုသိလိုက်ရင်ဒိဋ္ဌိလည်းပဲပြုတ်ပါတယ်လို့အဲ့ဒီစကားလေးကိုပြန်ပြောတယ်လို့ပဲဥရှိဖြစ်ပါတာပြီးပြီးစီပါလေလို့အလေးနဲ့ပြောပြရသေးတာဟုတ်ပါတယ်ဗျာတတိတော်ရှောက်ထားတဲ့အထက်ကလည်းပဲဟုတ်ကဲ့အနိစ္စဒိဋ္ဌိရဲ့အနိစ္စဖြစ်ပုံအနိစ္စလက္ခဏာချက်နဲ့တွားနေပုံကိုတတိတော်လျှောက်ထားတဲ့အချိန်မှာပါပါတယ်။ဟုတ်ကဲ့။အဲ့တော့ဒီအနိစ္စလက္ခဏာချက်တိုင်းသိတယ်ဆိုရင်လည်းပဲရှင်ဘုရားသစ္စာဖွင့်ရင်သစ္စာဖွင့်မဝင်ဘူးလားလို့တတိတော်လျှောက်ထားခြင်းပါလေဗျာ။အဲ့တော့အဲ့ဒါလေးကိုနည်းနည်းပြန်ပြီးပြောပြရပါမယ်။နည်းနည်းပြန်ပြောပြရပါမယ်ဆိုတာအနိစ္စဟာအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ဆိုတဲ့လက္ခဏာများသုံးမျိုးတုံ့စားဖွင့်ရပါမယ်။သုံးမျိုးတုံ့စားခွဲကြတာကပရမတ္ထသစ္စာရဲ့အနိစ္စဒုက္ခအနတ္တရဲ့သမုဒိသစ္စာရဲ့အနိစ္စဒုက္ခအနတ္တရဲ့အရိယသစ္စာရဲ့အနိစ္စဒုက္ခအနတ္တရဲ့လို့သုံးမျိုးတုံ့စားခွဲကြပါတယ်။အဲခွဲကြတာတွေကပရမတ္ထသစ္စာရဲ့အနိစ္စဒုက္ခအနတ္တဆိုတော့ပရမတ်ချက်ကလေးတစ်ချက်တိုင်းတစ်ချက်တိုင်းဖြစ်ဖြစ်ပြီးပြည့်ပြည့်သွားတာတွေတွေ့သိရတာဟာတော့ပရမတ္ထသစ္စာရဲ့အနိစ္စဒုက္ခအနတ္တကိုတွေ့တာလို့သူပြောရမှာပါ။အဲဒါကတော့ပရမတ်ရဲ့အနိစ္စဒုက္ခအနတ္တကိုသိတာပြပဲဖြစ်ပါလိမ့်မယ်။သတ္တမှုရိသ္စာရဲ့အနိစ္စဒုက္ခအနတ္တသိတယ်ဆိုတော့လူတွေမွေးကြတယ်၊ဝိပိတော့ပူကြတည်ကြတယ်။အဲအဲဒီလိုမျိုးလို့သိတာမျိုးဟာဒါဖြစ်တယ်၊လူမွေးတယ်ဆိုတာဖြစ်တယ်၊နောက်ဟူပြီးတည်သွားတယ်လို့ဆိုတာကျတော့ပြတ်တယ်လို့ဆိုတော့လည်းသူ့ရဲ့အနိစ္စဒုက္ခအနတ္တကိုသိတာဆိုတာသတ္တမှုရိသ္စာရဲ့အနိစ္စဒုက္ခအနတ္တကိုသိတာပါ။ဒီပြိပိတပင်စိုက်ထားတယ်၊ဖြစ်ထွက်နေတယ်၊နောက်ဆုံးပြီးတည်သွားတယ်၊ပြတ်သွားတယ်အဲဒီလိုမျိုးသိတာဟာလည်းပဲဒါသတ္တမှုရိသ္စာရဲ့အနိစ္စဒုက္ခအနတ္တကိုသိတာပါလို့ဒီလိုပြောပါမယ်။
Ariya desa ye anita dukha anatta tira da parama ye anita dukha anatta tira ne tamuni desa anita dukha anatta tira ne tuwa mu mu chi pyo ba khya Ariya desa ye anita dukha anatta tira myo ma phit ve parama da desa ye anita dukha anatta ti ni da myo chi yin no de ti ya pe lu mya bu lu sa myo pyo ba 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 lu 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 so lu chi ye tu wa ti myo ve ti myo phit de twe tu wa da tu ti ti twa la kwa ni ti lo tu tat ni ko bu lu tu shu ni ko bu lu ตุบะตะตุโกตีนี่ล่ะตุยออกมาเลยไอ้เหรอตะเกตีนี่อยู่สู่ในสกาดีรู้อัตตนารู้สู่ในเตียรีรู้ทุกข์รู้สู่ในเตียรีรู้ว่าปรมัตถะทิสสายะนัมเมรีไม่เข้าป่าวอริยะทิสสายะนัมเมรีไม่ใช่ป่ะเอออริยะทิสสายะนัมเมรีไม่ใช่แต่รู้ว่าอริยะเปี่ยวปวาทะจะไม่ดูดิใช่ด้วยอริยะทิสสะรู้ดูปวาทะจะอาบาเลยมั้ยไอ้อริยะทิสสะรู้ปวาทะจะอาบามาตุตุอ่ะป่ายชุ่ยๆไปแล้วปรมัตถะทิสสะรู้ปวาปวาไม่ใช่ป่ะแล้วปรมัตถะเนี่ยน
ပရမတ်ချုပ်တော်ဟာကြီးပြီးလို့ပါလို့သူတို့ပြောရမယ်အဲ့တော့ဒီအနိစ္စဒုက္ခအနတ္တသုံးမျိုးသုံးစားကြည့်ရတဲ့ကပရမတ်ရဲ့အနိစ္စဒုက္ခအနတ္တကြီးပြီးသားမျိုးနဲ့ဖြင့်အရိယသစ္စာကိုရောက်အောင်ကြည့်ကြတာတော့ဖြင့်မသိရပါဘူးဒါလေးတော့နည်းနည်းကြည့်ပြကြပါလို့သူတို့ပြောရမယ်ဗျာအဲ့တော့အရိယသစ္စာရဲ့အနိစ္စဒုက္ခအနတ္တသိကြဖို့ရှုမိကြဖို့အတွက်လုံပါပြကြပါပေါ့ပရမတ်ရဲ့အနိစ္စဒုက္ခအနတ္တသိလို့ရှိရင်တော့ပရမတ်မရှိဖြစ်ပါပါလိမ့်မယ်တကယ်လို့မိစ္ဆာတိတိကြီးရဲ့မိစ္ဆာတိတိမရှိဖြစ်သွားပါမယ်။တဏှာကိုကြည့်ရင်လည်းတဏှာမရှိဖြစ်သွားပါမယ်။ဒါဆိုတဏှာပယ်လို့ကိုမရဘူးလို့ဆိုတာမျိုးလို့ဖြစ်သွားပါမယ်။ဒိဋ္ဌိကလည်းပယ်လို့ကိုမရဘူးလို့ဖြစ်သွားပါမယ်။ဘာလို့လို့ဆိုရင် तू ကသူ့သဘောကြည့်လိုက်တဲ့အခါကျ तू ရှိမှမသိတာ။ तू နိစ္စနဲ့ तू ကသူ့တတ်မလို့လို့ရတယ်။ तू ကတည်ပြီးသားဖြစ်နေတာကိုပဲတွေ့နေရမှာ။ဒါဘာလို့လို့ဆိုပရမတ်ရှုတော်ကိုကြည့်လိုက်လို့ပြောရမှာပါဗျာ။အဲပရမတ်ရှုတော်ကကြည့်ရင် तू တည်သွားတဲ့အတွက်ကောင်းတာလားလို့မေးတဲ့အခါကျတော့ကောင်းတာလည်းမဟုတ်ဘူးမကောင်းတာလည်းမဟုတ်ဘူးဘာမှမဟုတ်ဘူးလို့ဆိုတဲ့အဖြစ်ဖြစ်သွားပါမယ်။အဲဒီလိုမျိုးကြည့်ရတော့ပြန်အာယူပါအခွက်ထဲကိုပဲသွတ်သွတ်မြုပ်တဲ့အဖြစ်မြစ်တော်ဟာဖြစ်လို့သူပြောရပါမယ်။အာယူပါအခွက်ထဲမြုပ်တာရဲ့အပြည့်အနာဆောက်တော့တော်တော်ကပြောခဲ့တဲ့စကားနဲ့မှအပြည့်လောက်ပါသွားပြီဗျာ။နောက်ဆုံးကတော့ကိုယ်ကိုယ်တော်ကိုယ်မရှိဘူးလို့ဆိုတာမျိုးလုပ်နေကြလား။နောက်ဆုံးကကိုယ်နဲ့ပေါင်းရောင်းနေရတဲ့သားရီရောမယားရီရောမရှိလို့ဆိုတာမျိုးလို့မှတ်သားပြီးသလားအဲ့ဒါတွေကိုလည်းကိုယ်ကလေးမထားမိဖြစ်တဲ့အတွက်အဲ့ဒါတွေကလည်းကိုယ်ကလေးမထားဖြစ်ပြီးနောက်တော့ပဲယူတဲ့နေပြီးတော့လူသက်တဲ့အဖြစ်မျိုးကြည့်လို့ဒီဒုက္ခတွေဆက်လာရောက်ကြရရှိပါတယ်ပေါ့အဲ့တော့အာယူပါလူတွေကိုရောက်တာတော့ကျန်မသိမြတ်ပါဘူးလို့ဆိုတဲ့အကြောင်းကိုဒါသူကပြောရမယ်အဲ့တော့အဲ့ဒီမိစ္ဆာဒိဋ္ဌိရဲ့အနိစ္စချက်ကိုတတိယကြည့်လိုက်လို့အဲ့ဒီမိစ္ဆာဒိဋ္ဌိရဲ့သေးသေးသွားတာကိုတတိယတွေ့ရလို့တတိယကအဲ့ဒီမိစ္ဆာဒိဋ္ဌိကိုတတ်ခွင့်ကိုမရလိုက်ဘူးတတ်လို့ကိုမရဘူးလို့ဆိုတာမျိုးကိုပြောတာဟာကျန်အဲ့ဒီမိစ္ဆာဒိဋ္ဌိရဲ့ပရမတ္ထဖြစ်တဲ့လက္ခဏာလေးကိုအနိစ္စလက္ခဏာဖြစ်တဲ့သွားကျင်ပြီးတော့ကြည့်ကြည့်ရရှိလို့ဒီလိုပါလားလို့ဆိုတာမျိုးတကယ်တလေးနဲ့တက်ပဲဦးကျေကိုဒါအတိအကျလေးကိုအတွက်ပြောဆိုရပါတယ်လို့ဒါပြောရမယ်ဗျာတော့ဒါလေးလည်းဦးကျေဖြင့်တတ်တာဖြည့်ပြပေးပါပေါ့ကောင်းပါဗျာအဲ့တော့ကိုကပရမတ္ထသမုဒိဟုတ်ကဲ့အရိယာဟုတ်ကဲ့ဗျာโอเคအဲ့တော့ဒီစာပေနဲ့ပဲမှာလည်းပဲရှင်ပြားပြောနေတဲ့ဒါစာပေနဲ့ပဲကစကားတွေပဲဖြစ်ပါတယ်โอเคအဲ့တော့စာပေနဲ့ပဲကစကားဆိုတော့ရှင်ပြားလည်းဘုရားပရိနိဗ္ဗာန်မပြုခင်ကရှင်ပြားမမိလိုက်ပါဘူးโอเคတတိယလည်းမမိလိုက်ပါဘူးโอเคเนาะအခုဖြစ်လို့များအဲလည်းစာပေနဲ့ပြောနေတာပါရှင်ပြားစာပေနဲ့ပြောတိုင်းလေတတိယကောင်းကြီးကောင်းမကြီးနေမှာဘူးဗျာโอเคဟောရှင်ပြားလည်းဘုရားမိလိုက်တာမဟုတ်ဘူးโอเคနောက်ပြီးတော့လေဘုရားကလည်းကိုတိတ်ခွင်နဲ့ဖမ်းထားတယ်လည်းမဟုတ်ဘူးတမ်းပါအဲ့တော့စာပေဆိုတာကတော့အဲ့ဒီလိုမိမိကိုတန်ရာတန်ရာပဲရေးကြပြောကြဟောကြဆိုကြတာတွေဟာအဲတိုင်းတစ်ဆက်တစ်တိုင်းတောင်းပွက်ထွက်သွားတယ်ဆိုတော့ဒီဘုရားရဲ့တရားပေါ်မှာပွက်ထွက်သွားတာတွေဖြစ်ပါတယ်ဗျာဒီလိုအယူအဆတွေအတွေးခေါ်ရကောင်ဒါတွေလွဲမှတ်ကြတာပဲဖြစ်ပါတယ်ဗျာအဲ့တော့ဘုရားကလည်းကာလမတုံမှာမာဆွေကျင်ကမာပိတကသံဃာနေတာပိတကစာပေကဆွန်ရတော်ဒီဟုတ်ပြီအာမီကိုရေး